Setter Anna, the mere now Bob Lare, Pidu Gawai, a query ha, a male like to Migani, Lello Tane, Lello Saint Pian, Lello Mai, Erigani, Dustin Tapido, a wee tank colonel, tank chote, drone call, Mount Dume, Yenwigo, Tombido, Bonje, Taikite, Ascenti, Yalara, Duyabare. အခုနှစ်မှာဆိုရင်3လတဲ့ဒရုန်းအီးအတွက်ပုံများလာတယ်လို့စစ်ကောင်စီရဲ့ဒရုန်းရန်ကာကွယ်ရေးစနစ်တွေကိုကျော်လွှားနိုင်တဲ့အခြေအနေတောင်ရောက်နေပြီလို့ဒရုန်းတပ်ဖွဲ့ဝင်တွေကပြောပါတယ်။အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်းနိုင်ငံအနှံ့မှာဒရုန်းအစိမ်းရေပေါင်း400ကျော်ဖြန့်ဝေထားတယ်လို့ဒုတိယအတွင်းဝင်ဦးမောင်မောင်ဆွေကအာရဖီကိုပြောပါတယ်။အခုဆိုရင်ဒရုန်းတွေရဲ့စွမ်းဆောင်ရည်ဟာအရင်ငါးထပ်ပို့တိုးတက်နေပြီလို့ကရင်ပြည်နယ်အခြေစိုက်ကလောက်ဝင်းဒရုန်းတပ်ဖွဲ့ရဲ့တာဝန်ခံကိုငိမ့်ကအာရဖီကိုပြောပါတယ်။လက်ရှိမှာပေါ့နော်ကျွန်တော်တို့စွမ်းဆောင်ရည်ကမြင်လာတဲ့ကာလလို့ကျွန်တော်တို့ပြောလို့ရတယ်။များများတည်ပေါ့မြင်မြင်ပြန်ဝေးဝေးပြန်ပြီးလို့ရှိရင်ဒီဂျမ်မာကျော်ပေါ့နော်ဒီစသဖြင့်ဒီနိဗိညာပိုင်းဆိုင်ရာတွေ
က်ခဲ့ပြီးတော့ drone စစ်စင်ရေးပေါင်း100ကျော်လုံဆောင်ခဲ့တယ်လို့သူကပြောပါတယ်drone တွေမှာဘုံသီးမျိုးစုံချိတ်ဆွဲပြီးတော့ဝေဟင်ကနေကျဲချရတဲ့အတွက်ဘုံသီးတွေအတွက်ကုန်ကြစိတ်လည်းစိန်ခေါ်မှုဖြစ်နေတယ်လို့ Cloudwing drone တပ်ဖွဲ့ရဲ့တာဝန်ခံကိုငိမ့်ကပြောပါတယ်အဓိကကြုံတွေ့ရတဲ့အခက်အခဲကိုပြောပါဆိုလို့ရှိရင်တော့ဘုံသီးရဲ့ကုန်ကြစိတ်ပေါ့လေကျွန်တော်တို့စစ်စင်ရေးတွေဆောင်ရွက်တိုင်းဆောင်ရွက်တိုင်းဂျန်သူကိုတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းပေါ့ဒီကျဲချလိုက်တဲ့ဘုံသီးအရေအတွက်ဒီနဲ့အတူပေါ့တက်လာတဲ့ဒီဘုံသီးတွေရဲ့ကုန်ကြစိတ်ကတော့ကျွန်တော်တို့ Cloudwing drone တပ်ဖွဲ့အတွက်ပေါ့နော်အဓိကစိန်ခေါ်နေတဲ့အခက်အခဲတွေပဲဖြစ်ပါတယ်ပြီးခဲ့တဲ့စက်တင်ဘာလ1ရက်နဲ့2ရက်နေ့တွေမှာကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့ကရဲစခန်းနဲ့စစ်ပင်ခမ်းမဆောင်ကို Cloudwing drone တပ်ဖွဲ့ကတရားခုံမမဘုံသီးနဲ့နှစ်ကြိမ်တိုင်တိုက်ခိုက်ခဲ့ပါတယ်စက်တင်ဘာလ3ရက်နေ့မှာတော့မြားရီမြို့ပေါ်ကရဲစခန်းကို Federal Wing drone တပ်ဖွဲ့က drone နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့မြားရီခရိုင်အုတ်ချုပ်ရည်မှုနဲ့ချင်းရင်တက်ရင်ခလာရတက်ခွန်ငါကယာယီတက်ရင်မှုအပါအဝင်စုစုပေါင်း5ဦးသေဆုံးခဲ့ပြီးတော့ဒဏ်ရာရတဲ့သူတွေရှိခဲ့ပါတယ်အခုဆိုရင် drone တွေဟာစစ်ကောင်စီတက်ကြောက်လန့်ရတဲ့အထိဗျူဟာမြောက်နေပြီလို့ CDN လို့ခေါ်တဲ့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်နေတဲ့ဗိုလ်ကြီးကောင်းသူဝင်းကပြောပါတယ်ဒီကနေ့စစ်တပ်ကတို့ခြေစစ်တွေဒီတိုက်ချက်တွေထွက်တဲ့အချိန်မှာတို့ကြောက်တာမိုင်းပေါ့ခုလက်ရှိမှာတော့တို့ပို့ပြီးတော့ကြောက်ခဲ့ထိခိုက်ဖြစ်နေတဲ့လက်နက်ကအုံးရလေဆန်စစ်ကောသွားဘယ်ချိန်တော့တော့ပေါ့နော်ဒီဘုံဟိုဒါညရောညရောအချိန်ခါမရွေးပေါ့နော်ဒါကြောက်လန့်နေရတဲ့အမျိုးဖြစ်တယ်ပေါ့လုံးဝဒီပါမြောက်တယ်ပေါ့နော်ဟိုတုတ်အောင်မြို့နိုင်နေစိတ်မဟုတ်ပေမဲ့ဒီဘုံရဲ့ဘုံကြီးချမှုတွေကကောက်စီတက်တွေအတွက်အများကြီးထိနာတယ်စစ်ကောင်စီဘက်မှလည်း drone ရန်ကာကွယ်ရေးစက်ပစ္စည်းတွေရှိနေပါတယ်။ဒါပေမဲ့အဲ့ဒီပစ္စည်းတွေကအရင်အတွက်အကန့်အသတ်ရှိနေတာရောအောက်ခြေတပ်သားတွေရဲ့အသုံးပြုနိုင်တဲ့စွမ်းရည်နည်းပညာအခက်အခဲတွေရောရှိနေတယ်လို့ CDN ဗိုလ်ကြီးကောင်းသူဝင်းကဆိုပါတယ်။စက်တင်ဘာလ17ရက်နေ့ကဆိုရင်သခိုင်းတိုင်း6ဦးမြို့နယ်တွေကနတ်ရီကန်ရွာနာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာ drone အပါအဝင်ဂျမ်မာလို့ခေါ်တဲ့ဆက်သွယ်ရေးရေဒီယိုလိုင်းတွေဖြတ်တောက်တဲ့ပစ္စည်းတွေအသုံးပြုထားတဲ့ကြားကပဲမြောင်မြုံနယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးတပ်ဖွဲ့ CDSOM ရဲ့တောင်မန်ပါ drone နဲ့တိုက်ခိုက်တာကိုခံခဲ့ရပါတယ်။အခုလိုပြည်သူ့ကာကွယ်ရေးတပ်တွေဘက်က drone တွေနဲ့ပို့ပြီးတော့တိုက်ခိုက်လာတဲ့အခြေအနေတွေနဲ့ပတ်သက်လို့ဘယ်လိုဆောင်ရွက်နေတယ်လဲဆိုတာစစ်ကောင်စီရဲ့ပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စော်မင်းထွန်းကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။ဒါကြောင့်စစ်တပ်အရာရှိဟောင်းတွေနဲ့ဖွဲ့စည်းထားတဲ့တင်နကမဟာဗျူဟာလေးလာရေးအဖွဲ့ကအမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကိုမေးမြန်းတဲ့အခါမှာတော့ drone နဲ့ပတ်သက်ပြီးတော့ဟိုဘာချင်းချောင်းမှုဖြစ်လာနိုင်လဲဆိုတော့အဓိကကတော့ကိုယ်မမြင်နိုင်တဲ့အကွာအဝေးတွင်းရနေဝင်လာနိုင်တယ်။တစ်ခါလေကျတော့ထောင်လမ်းဝင်နေတဲ့ခက်ခဲတယ်။အလင်းလိုက်ပုံချလာမှုဖြစ်တဲ့အခါကျတော့အထူးကျရှိနေတာပေါ့။ဒါပေမဲ့အဲ့ဒါကိုကာဝင်နိုင်တဲ့နီလန်းကိုကြည့်တဲ့အသုံးချမယ်ဆိုတော့ဒါရင်းနဲ့ပတ်သက်ပြီးတော့ကာဝင်မှုတွေကတော့လုံခြုံမှုတွေဖြစ်လာမှာပဲ။စစ်ကောင်စီဟာအရေးပါတဲ့တက်စခန်းနေရာတွေမှာ drone ရန်ကာကွယ်ရေးပစ္စည်းတွေအပြင်စစ်တပ်နဲ့တွေကိုပါဆင်ထားတယ်လို့ drone တပ်ဖွဲ့ဝင်တွေကပြောပါတယ်။ဒါပေမဲ့အဲ့ဒီ drone ကာကွယ်ရေးစနစ်တွေကိုကျော်လွှားနိုင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝန်ဦးမောင်မောင်ဆွေကပြောပါတယ်။သူတို့ drone တွေရဲ့အားသာချက်အားနည်းချက်တွေကိုကျွန်တော်တို့ကသိရှိထားပါတယ်ဆိုတော့အဲ့အားသာချက်အားနည်းချက်အတိုင်းပဲအဲ့ drone တွေကိုဖြိုခွင်းတဲ့ကိစ္စရက်တွေကိုလည်းအခုချိန်မှာဆိုဆောင်ရွက်နိုင်ပြီဖြစ်ပါတယ်သူတို့ရဲ့ jammer frequency တွေကိုလည်းသိရှိထားတဲ့အတွက်ကြော်ဖို့ဆိုတာတော့တနိုင်ငံလုံးမှာကျွန်တော်တို့အတွက်လုံးဝအခက်အခဲမရှိတော့ဘူးဆိုတာကိုလည်းပြောချင်ပါတယ်
ซีนไหนไงลีลาตรงตัวอุตังโซนไหนงาหรอโดนหาเสบวยมาอาคังกันนาตะคู่อันนี้เนี่ยเว้ยชื่อนี่เลยลูกชื่อเนี่ยมาเลยเสบวยเสบวยแมนชั่นผมจะไปได้กันนะเพราะว่าตอนนี้ชุดนี้ได้ใช้ใช้ไอ้เราเนี่ยผมก็ที่จะจ่ายเงินมาเนาะตัวเราตัวเราก็มองที่เรื่องนี้มีความนิยมไอ้เราที่มาเล่นเกมจบเลยไอ้เช่นมาเรื่องนี้บาดเลย ดรงอ่ะที่บริเวณสุนทรเดนเนี่ยมันเป็นอะไรกันหรอมาสิ่งนี้นั่นท่านนั่นสันนักคนเนี่ยจะมาดรงเนี่ยใจใครมุ่งบ้างชาวยาลีสันนั่นใจที่ชี้แก่เลยลูกเกี่ยงเกียร์สกายเนี่ยมาคุยใจมาสิ่งเดียวดรงจะพูดตรงพูดเหตุทุกอย่างจะดีมาดูยาวไปถ้าเป็นแม่กูนั่นท่านนั่นสันตรงกูเนี่ยมาอาจจะยิ่งเปล่าชีวิตเลยสุราเป้พูดกับมาทุกอย่างท่ารามไม่ใช่ที่บ้าเช่นจะมาเวมาจะมาที่ดรงก็อเมริกันที่ยาวสุดวอชิงตันดีซีกันในเดนซ์สักแค่ไห